sura sura ngala makani ba bamwin dwe du li de ma myo kasa bamwin dwe dwe pyan che goun da mya khin sai si ma me chatta win nan che swe la po po mye le ye pe yaw twa ဆိုရင်ပေါ်လာတယ်ဒါဆစမီတုံးကဲမနာတို့လဲဝကြတိဆုံးကဲဒီရကြောင့်လေးတွေရပြနေအောင်မယ်နေခုချိန်တူကြောင့်လာတွေ့လို့နေမှာလဲငါတို့မင်းကြောင့်ဆိုင်သာမီလဲဆွေးလို့နေရတယ်လက်တွဲပြီးတူပြန်တမဝင်ရင်တဆုံးလို့ပြောရှင်ကျဲရမဲမဲလို့ပြင်ချင်လို့မဟုတ်တကယ်ဆိုရင်မွေးတဲ့မှုလို့ခဏခဏတွေးတယ်ဘလောက်တိတမှုထားကတည်းကအော်ပြတ်တပိမ့်မယ်ကကကကငါနာကကုံလာမပါစေချေအဲ့ဒီမလာမပါစေချေလည်းကြားရမယ်မကပြေးတယ်မင်းလုံးဝမရေးတော့ချေခဲ့ပါလေဒီကဲမှာမင်းကလည်းရေးပွဲရမယ်ဘာကြောင့်ပြခဲ့တာလဲလို့ရှေတွင်းကဲဆိုမင်းကလည်းရေးရတယ်ဒီစမှာကြောက်တော့လိုက်ညင်ရလိုက်ဒီနိုင်များတင်ပါမင်းရင်ခွေမဆိုင်ခုံတူးစင်နာစွာရှက်ပြေတော့ချင်မုံများBye.